ว่าพูดดูแลใจเฉยเฉยเฉยมาก็เลยรู้ว่าแบบนั้นที่เป็นท่าเที่ยวเนี่ยหรือโฟล์ก็เต็มเลยตัวน้อยตัวน้อยเดียวเต็มแค่เราพูดตัวโฟล์ที่ได้พูดใช่เนี่ยมาเลยพัฒนาเลยจังว่าแบบแล้วอ่ะวะพาเลยบ่เออญาม่าเนี่ยไอ้ตื่นขันย่าได้อกูเนี่ยแหละบลูบอกอ่ะเนี่ยก้าใหญ่แหละยังส่งมูด่าไม่เข้าตะโลญาม่าตื้อๆช้าๆเอายินนี่ไม่เข็มมั้ยอ๋อยินนี่ไม่เข็มมั้ยจ้ะพาตินน่ะแหละป่ะเนาะだめตัวอ่ะปองตุตุด้วยตินน่ะแหละไม่เข้าตะบองซีซอพาตู้เพจเป็นนามเดจจี้จินโลตินน่ะล่ะโหธรรมะหมดนะสุนะเปียตะคุกๆจ้ายงเนี่ยกูช็อกตินน่ะล่ะป่ะเนาะไอ้หลุมญาม่าเทมไปอ่ะเจ้าเนี่ยบ่มามีด่าဟုတ်တယ်น้ำเลยโหฟันเนี่ยญาม่าฟันเนี่ยตั้วไม่จ๋าแหละไอ้เพจก็เออไม่ติดอูแล้วตูแล้วตูไม่ปล่อยจ๋าลูกตูแล้วติดชาไม่ติดอูเออญาม่าฟันเนี่ยแหละอติ้นဖြတ်ခိုင်းတော့ไอ้เพจมาไม่ရှိတော့ထင်ပါတယ်ဟုတ်ဟုတ်ပေါ့ตูอ่ะလည်းလူငယ်เดียวกูเลยဆိုတော့โหลูกตายด้วยขนาดนี้เนี่ยဘယ်လိုခံလာရလဲအဲ့လိုလဲမခံအရင်တော့ညီမဆက်ဆက်လို့တော့လည်းခံစားရတာပေါ့နော်ဒါပေမဲ့အဲ့လိုအရန်ဝေမှန်တိုက်ခိုက်တာလည်းညီမတိတ်မခံဘူးပေါ့နော်ဟောအဲ့အတွက်ကြောင့်ခံလာရရင်လည်းညီမအေးစေးပါဘာဖြစ်ပါကောလာဟာတော့ဘယ်လိုပြောရမလဲအကုန်လုံးပေါ့နော်ဒီအမှုပညာရှင်တွေအကုန်လုံးကြုံနေတဲ့ဟာပေါ့နော်အမ်တချို့မဟုတ်ဘဲနဲ့လည်းကောလာဟာလာထွက်တယ်တကယ်ဟုတ်လို့လည်းလူတွေထွက်လာတာရှိပါတယ်ဟုတ်အဲ့ဒီပုံမှာညီမအရင်ကြီးအာရုံမရှိပါဘူးဟုတ်ဟုတ်ကဲ့ဝါဒီရည်ရောအွန်လိုင်း page ကိုလူတွေပြောပြောနေတယ်တရားမဝင်ကြက်တိရဲ့ online page အော်ဒါတော့လေ page တွေကညီမအထင်ပြောရရင်တိတ်ချလဲသိအောင်မဟုတ်ဖဲနဲ့ကိုကိုယ်တိုင်တိတ်ချသိလို့ရှိရင်တော့ပြောပေါ့နော်တိတ်ချလဲမသိဘဲနဲ့နဇွန်နှပြားကြားပြီးတော့နဇွန်နှပြားကြားရုံနဲ့ဒါနှစ်ဖက်စလုံးရဲ့တိတ်ခါကိုထိခိုက်စေရလေဟိုမကောင်းပေါ့နော်တိတ်ချလဲမသိဘဲနဲ့အဲ့တော့ညီမတို့လည်းအများကြီးနင်တာလေဒါပေမဲ့ page ဆိုတာဖြစ်တဲ့အတွက်ကြောင့်ညီမတို့လည်းဘာမှညီမလည်းရင်းကိုမထားတော့ seriously မထားတော့အဲ့လိုမျိုးပေါ့ဟုတ်ကဲ့ပါအဲ့တော့ကိုယ်အားပေးနေတဲ့ fan တွေရောတရားနဲ့ဟောဆိုချင်တယ်ဟောပရိသတ်တွေလည်းအားပေးပါလို့လိုအပ်တာလည်းရှိပါသေးတယ်လို့ညီမအစ်တစ်ယောက်ဖြစ်တဲ့အတွက်ကြောင့်စူးစမ်းနေရတာအများကြီးရှိပါတယ်လို့အဲ့ကြောင့်ပရိသတ်ကလည်းနားလေခုနပြီးတော့ချစ်ရှုပေးပါလိုအပ်တာလို့ရှိရင်လည်းဝေဖန်ပေးပါလို့ကဲ့ကျေးဇူးပါ